အီဂျစ်နိုင်ငံရဲ့ကဘာကျော်ဂီဇာပိရမစ်တွေနဲ့၄ကီလိုမီတာနီးပါးအကွာလောက်မှာကဘာလက်ခီးတယ်တင်ဘတ်စကားတစ်စီးကိုလမ်းဘေးဘုံထိမှန်ဘုံပေါက်ွဲခဲ့တာကြောင့် BNL ခီးသွားသုံးနဲ့အီဂျစ်လမ်းပြတူဦးသေးဆုံးခဲ့တယ်လို့သိရပါပါတယ်။ဒါ့အပြင်နောက်ထပ်လူဆယ်ဦးထပ်မင်းနဲ့ဒဏ်ရာရခဲ့တယ်လို့လည်းအာဏာပိုင်တွေကပြောကြားခဲ့ပြီးလက်တလုံးမှာတော့အဲဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးထုတ်ဖော်ဝန်ခံမှုတွေမရှိသေးပါဘူး။ဒါဟာတစ်နှစ်ကျော်အတွင်အီဂျစ်နိုင်ငံမှာပြည်ပခီးသွားတွေကိုပြစ်မှတ်ထားတဲ့ပထမဆုံးအကြမ်းဖက်တိုက်ခိုက်မှုဖြစ်တယ်လို့2015 နဲ့ rn ຫນွေဦးတော်လှန်ရေးနောက်ပိုင်းခੀទ োয়া ဥယျာဉ်တိတိတတ်တာကြစင်းကြရတာကနေပြလဲမြင့်တက်လာချိန်မှာပဲအခုလိုဖြစ်ပေါ်ခဲ့တာပါခੀទ োয়া ခဏဟာအေဂျင်နိုင်ငံအတွက်ပြည်ပဝင်ငွေရှာဖွေပေးတဲ့အဓိကရင်းမြစ်တစ်ခုလည်းဖြစ်ပါတယ်အဲဒီဘုံပောက်ကွယ်မှုမှဘအန် n ခੀទ োয়া ကိုယ်ထံမှနေတဲ့ရရခဲ့တယ်လို့အေဂျင်ရေမောင်းလည်းတဲ့ရရခဲ့တယ်လို့တရားဝင်သတင်းထုတ်ပြန်ချက်တွေအရသိရပါတယ်အဲဒီ bus ကပေါ်မှလိုက်ပါသွားခဲ့ပေမဲ့တရားအနာတရမဖြစ်ခဲ့တဲ့အသက်42နှစ်အရွယ်လန်လီလို့အမည်ရသူကတော့ခੀទ োয়া တွေဟာပိရမစ်တွေမှာ ဒီတော့မဲ့ဆောင်းအန်လိုက်ပြဝဲရှိရာကိုတွားရောက်ခေတာဖြစ်တယ်လို့ပြောပါရယ်အီဂျစ်ပြည်ရဲ့ဝင်ကြီးဌာနကတော့ဒီဇင်ဘာလ28ရက်နေ့တနော်ချိန်ညနေ6:55မိနစ်လောက်ကလည်းရက်တစ်ခုအနည်းမှာမြုံနံထားတဲ့လက်လုတ်ဘုံတလုံးပောက်ွဲခဲ့တာဖြစ်တယ်လို့ဆိုပါရယ်အီဂျစ်ပြည်ရဲ့ဝင်ကြီးဌာနဟာ VN ခီသွာနှုတ်ဦးသေးဆုံးကြောင်အတီးပြုတ်ခဲ့ပြီးနောက်ပိုင်းမှာတော့အစိုးရရှိနေရုံကတတိယမြောက် VN ခီသွာဟာလည်းသေဆုံးသွားကြောင်အတီးပြုတ်ခဲ့ပါရယ်အဲဒီ bus ကပေါ်မှစုစုပေါင်း VN ခီသွာ14ဦးလိုက်ပါလာခဲ့ကြောင်လည်းအဲဒီဌာနကထုတ်ပြန်ခဲ့ပါရယ် आईएस အကြမ်းဖက်အုပ်စုနဲ့ဆက်နွယ်နေတဲ့သွသေးကြော်တွေအပါအဝင်အစ္စလာမစ်အစွန်းရောက်တွေဟာအေဂျင်နီကံမှာလှူရှားနေပြီးအရင်ကလည်းပြပခီတော်တွေကိုဖိမှားတာတိုက်ခိုက်မှုတွေလှူဆောင်ခဲ့တယ်လို့သိရပါတယ်။